Fine Flutter and Chris Yoga on desktop. I also preview by offline. Source name, Fine Flutter and Chris Yoga on the desktop channel. But I'm also going to do the computer filament. Look at the detail. This piece is where the new type of the DNA DMA a pause of the NEO yet a year shall have the Chandra look at it. Look at it, D so that it turn a kuma thing that Pepfo Fido Fudato Chandoa Ticham Dita. This PC will name your Shamava and Raja Chain and Elio Piaraba. Did a move and that Chandolia. Look at the Amala thing that I have a flow to Amma data land. So the teacher machine, look at the Ufileba. And you look at the data of a flow to Amma, the teacher data that I'm the data. Look at the teacher data that I'm the data. The data and the video. If you be a pause of the higher tab, you are same of a. Now look at it. Sergeant, look at the Amma, John Loya. A pass with a name of the video. My lady, find them all, Mimi, a gentle for the foot of lady. Connolly, Piazza, Mama, gentle, gentle, think that I find it foot on a motive. Gentle appears with a name that do that. Take foot of lady, finally, play lobby. Put up by Lucas Yamas with D. Middles, she yaga. ကျွန်တော်ကအေးပလန်ဆိုတဲ့ဂျူလိုင်အောင်မှာရှိတာပါအဲ့ဒီလိုကေးရှင်းစီကိုကျွန်တော်တိုက်ရိုက်ချင်းနေဆိုရှင်ဒီပရိုဆလမ်မှာပြီးတော့ အပယ်ဆိုတာဖိုင်လေးပါဒက်စက်တော့ဘောအဒီဖိုတိုလေးရအပယ်ဆိုတာဖိုတိုလေးရဒက်စက်တော့ဘောရနေမှာပါနောက်တစ်ခုကျွန်တော်အစားမဲ့ဟာဖိုင်တစ်ခုထပ်ရှာမှာပါဒီလိုကတဲ့ဒီထားမှာတင်ထားလဲဆိုတော့ကျွန်တော်ဒီကနေ့အဲ့ဒါဆိုအပောင်းရဲပြီးရရှာမှာပါဆပ်စနေပါတော့မှာအဒီအစေးရောင်းလိုင်းလေးရကျွန်တော်အစားချင်းတန်ကိုရှာနေတဲ့အချိန်တိုင်ပါလေးပါ ကျွန်တော်ရှာလို့ပြီးပြီဆိုတာဆိုရှင်အစိမ်းရောင်းလေးပြန်ဆောင်မှာပါကျွန်တော်တို့က find ပြီးဆိုရှင်ဒီ profile လေးဟာ
learning awareness နဲ့ဝါထဲမှာအေးပြီးတော့ဒါအဒီလိုကရှင်တည့်သွားခြင်းလို့ဆိုရှင်ဒီပါလေးဆက်လက်မှာပြီးတော့ right click နဲ့ဆက်မှာပြီးတော့ right click နဲ့ပြီးတော့ sando desktop creation ကပြရအောင်ပါကျွန်တော် app ဆိုတာ file လေးတစ်ပါးကို file folder လေးတွေကိုအဲ့ဒီပုံစံလေးကို desktop ပေါ်မှာတင်ထားပြီးတဲ့ဆိုတော့ကျွန်တော်ကအဲ့ဒီကကျွန်တော်ဒီ log out ID ဒီ message ပေါ်လို့ဒီ28ရေးရဆိုရ message လေးပေါ်လာမှာဒီ LAN နဲ့ wireless network AP router အဲ့ဆိုရှင်ရောက်တဲ့ desktop ကို create ရှုကလို့ပြန်နေတဲ့ file folder လေးတွေကို search နေပေါင်းနေပြီးတော့ဆက်ပြီးတော့ desktop ပေါ်ကိုဒီဆက်နေပေါင်းဆက်ပြီးတော့ desktop ပေါ်ကို create ရှုကလို့တင်ပြီးတဲ့အချိန်မှာဒီလိုအတိုင်းပေါ်လေးနဲ့ file ရဲ့ function တွေကိုဆက်လုပ်နေတာပါဘယ်ဒီ advisor file ဒီကနေလှမ်းဖွင့်လို့ရပါပြီနောက်တစ်ခုသင်ခန်းစာကတော့IO should be given all file file folder လေးတွေရဲ့ကျွန်တော်မောင်းလေးနဲ့အနေချက်နေရ office အမှုလိုပဲဒီ file folder လေးတွေကိုဒီလို check လေးရော office အမှုလိုပဲဒီ file folder လေးတွေကို view menu ကရှုပရီဗျူဘာလေးကိုနှိမ့်ရမှာပါဒီပညာဘောက်တခုပေါ်လာမှာပါရှုပရီဗျူဘာနာဘီဒီပီအမ်မီလို့ရှင်းတဲ့ဖိုင်လေးကိုရှယ်ပြီးရနှိမ့်ပြီးသူလို့နေပါနိုင်ပြပေးတာတော့ကိုမြေပဲပဲချမှာကျွန်တော်ယူရတဲ့ချင်းမှာညပဲတိုင်း information တွေကိုပို့ပြပေးတာကိုမြင်နေရပါပါ။ဒါတော့ health preview ပန်းလေးကိုဖြုတ်ထားတာပါဒီကောင်လေးက preview ပန်းလေးလည်းချင်းမှာပြပေါ်လာပါပါ။ကျွန်တော်ဆင်းပြပေးတဲ့ source name file upload has ne fan folder and create shock on the desktop yet and also preview panel and also preview panel and so we change the button and we and also preview as well ဒီကောင်လေးကိုထားတော့မှာဒါဒီ table ပါဒီကောင် navigation ပါကိုကျွန်တော်ရှင်းပြတဲ့သင်ခန်းစာတွေကိုနောက်လည်းမလို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်